မတုံးဖြစ်ဘူးဆိုတာမိတော်ခုနောက်ပိုင်းကလည်းဟိုတက်ပြီးတော့ဟိုမတုံးဖြစ်ဘူးပေါ့เนาะဟိုဓာတ်ပုံလည်းမရိုက်ချင်ဘူးပြင်းတာပေါ့ပြင်းအပြင်းရောဂါသွဲနေတယ်လို့နေကသူကနေကိုလည်းဓာတ်ပုံမရိုက်ချင်ဘူးပြီးတော့ Facebook ပေါ်လည်းမတင်ချင်ဘူးပေါ့အဲ့ဒါကြောင့်မလို့ပါပြောမိတော့ပွဲပိုင်လဲတက်ပြီးတော့ခုနောက်ပိုင်းမတက်ဖြစ်ဘူးပေါ့နော်ကိုကနေကိုအိမ်မှာပဲအေးသေးသေးနေဖြစ်တာများတယ်ပြီးတော့လဲကိုရဲ့မိသားစုအလုပ်ကလည်းနည်းနည်းလေးခုနောက်ပိုင်းလှုပ်ရှုပ်လာရဲ့ဆိုတော့ကိုမိသားစုအလုပ်ကိုလည်းလှုပ်ဖြစ်တာများပါတော့ဟုတ်မေတော့ခုနောက်ပိုင်းပေါ့နော်ဝေဖန်တိုက်ခိုက်တာပြီးတော့မရှိပါဘူးဒါပေမဲ့လည်းကိုယ်နေနဲ့တစ်ခါတလေပေါ့ဟိုတချို့တွေအများတန်းလုံနေရတဲ့အလုပ်တစ်ခုကိုကြာရင်ညီငွေသွားတယ်ဆိုတော့ခံစားချက်မျိုးလေးတော့ဖြစ်တာပေါ့နော်ဒါပေမဲ့လည်းဒါအများတန်းတော့ပြတ်နေတာမဟုတ်ပါဘူးတစ်ခါတလေလည်းပြန်ပြီးတော့သုံးဖြစ်တော့သုံးဖြစ်မှာပါဟုတ်အခုလောလောဆယ်ကတော့ရေရှည်သွင်းတော့ဒါမေတော့နေနဲ့ကိုယ့်ရဲ့မိသားစုရဲ့အလုပ်ကိုလုပ်ငန်းကိုပဲလုံဖြတ်ဖို့တော့များတာပေါ့နော်ဒါပေမဲ့ခုနောက်ပိုင်းကတော့ကိုကလည်းတကယ်ဝါသနာပါရဲ့ဆိုတော့ကိုရဲ့မိဘကြီးကလည်းတည်တဲ့အတွက်ဒါခွင့်ပြုထားတယ်အဲ့ဒါရဲ့အတွက်ကြောင့်မို့မိတော်နေနဲ့လည်းလှုပ်လို့ရတာပေါ့အဓိကကတော့ဟိုဒီလုပ်ငန်းကိုဦးတည်တဲ့အပိုင်းဟိုပါပဲဒါမဲ့လည်းကိုအနေနဲ့ကတော့ဒါမိဘကြီးကလည်းလုံးဝလက်လွတ်တယ်ဆိုတာမရှိသေးဘူးပေါ့နော်အဲသူတို့နဲ့တွဲဖက်ပြီးတော့ဒါလောက်ကန်ကြည့်တယ်အတွေ့အကြုံတွေလည်းအများကြီးပြန်မြှုပ်ယူရတာပညာကြီးလည်းသင်ရသေးတာပေါ့ဟုတ်ကဲ့ဒါအမှုပညာလောက်ကရေရှည်ရက်တည်တာမတည်တာလည်းမိတော်နေနဲ့ဝါသနာအစ်လျောက်ပေါ့နော်ဝင်လာခဲ့တာကိုနေနဲ့အခက်ခဲရတော့အများကြီးရှိတယ်အတိမိတ်ဆွေတွေမရှိဘူးပေါ့နော်အတိမိတ်ဆွေတွေမရှိဘဲနဲ့ဒီလောကထဲဝင်လာတာဒါပေမဲ့မိတော်အနေနဲ့အကြောင်းဒီကိုလုံးနေအလုပ်တစ်ခုကိုအကောင်းဆုံးဖြစ်အောင်လုပ်ချင်တယ်ဝါသနာပါရဲ့အတွက်ဒါလုပ်တာပေါ့နော်တစ်ဖက်ကကြောက်လဲကိုကဒါသာသမီဆိုရယ်ဝတ္တရားတစ်ခုကလည်းရှိနေတယ်ကိုမိဘတွေအနေနဲ့လည်းကိုကိုသူတို့ကနားလဲပေးတယ်ဆိုတော့သူတို့ကိုလည်းပြန်ပြီးတော့ကျေးဇူးဆက်တာလည်းပါတာပေါ့